ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စစ်မှတ်ပြကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့မြန်မာပြည်ကလည်းမြန်မာနိုင်ငံကဝင်စင်းလေးလောက်မှုမြေပြင်ချင်းတွေများကိုတွေ့ပြပြပါမိတဲ့ပြပြပါပြီ။မင်္ဂလာပါရှင်အခုကြောင်ရံနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်ကိုမွန်မများအားလုံးပဲမင်္ဂလာပါဗျကျွန်တော်တို့မကြခင်မင်္ဂလာရှိတဲ့နေ့ရက်တွေမင်္ဂလာရှိတဲ့သတင်းတွေကိုပိုင်ဆိုင်နိုင်ဖို့အတွက်အခုပြည်ရင်းပြပါမှရှိကြတဲ့တော်လေးညကိုမမတွေအားလုံးအတီးတီးစူးစမ်းနေကြမယ်လို့ကျွန်တော်မျှော်လင့်ပါတယ်။ကျွန်တော်တို့လည်းကိုတက်နိုင်တဲ့အခန်းကဏ္ဍကနေပြီးတော့မှပိုတိုးပြီးတော့စူးစမ်းနေပါတယ်ဗျ။အဲ့တော့အဲ့ဒါကြောင့်ကျွန်တော်တို့မကြခင်မင်္ဂလာရှိတဲ့နေ့ရက်တွေကိုပိုင်ဆိုင်နိုင်မှာဖြစ်တဲ့အတွက်ကြောင့်မင်္ဂလာပါလို့နှုတ်ဆက်ပေးရစေဗျ။ဒီနေ့ကျွန်တော်ပြောပြချင်တဲ့ live ကကျွန်တော်တို့ဒီ၄ရက်အေးပေါ့လေ၄ရက်အေးတော်ထဲမှာတော့ကျွန်တော်တို့၂ရက်နေပြခဲ့တယ်ပေါ့လေကျွန်တော်တို့ရဲ့ခရီးစဉ်ကတော့စုစုပေါင်း၅ရက်ကြာသွားတယ်ပေါ့လေတော်ထဲမှာတော့၂ရက်နေခဲ့တယ်ကျွန်တော်ရဲ့ခရီးစဉ်ကတော့၅ရက်ကြာသွားတယ်အဲ့တော့ဒီမြောက်ဒီကော့ကရိတ်နဲ့ဒီဘက်ကဟိုအဲ့ဒီမြေပြင်အခြေအနေလေးတွေကျွန်တော်ဟိုသိရတဲ့အထက်ကမှဟိုပြောလို့ရသလောက်လေးမြေပြင်အခြေအနေအမှန်ကိုပြောပြမှာဖြစ်ပါတယ်ဗျာအစောဆုံးကတော့ကျွန်တော်မြောက်ဒီအကြောင်းလေးအရင်ပြောချင်ပါတယ်။မြောက်ဒီအကြောင်းလေးပေါ့နော်မြောက်ဒီအကြောင်းလေးဆိုတော့ဟိုသတင်းတွေမှာကြားနေရတယ်လို့မျိုးပေါ့လေဒါကျွန်တော်မြောက်ဒီအကြောင်းပြောပြချင်တာပါနော်အခုဒီသတင်းတွေမှာကြားနေရတယ်လို့မျိုးအဝေးကနေကြားနေရတယ်လို့မျိုးမြောက်ဒီကိုရာနှုံးပြည့်ဒီတော်လန်ကြီးတပ်ဖွဲ့တွေကထိမ့်ချုပ်လိုက်ပြီးတိမ့်ပိုက်လိုက်ပြီးဆိုတာမှန်လားဆိုပြီးတော့မှကျွန်တော်ကိုလာလာမေးကြတယ်အဲ့တော့အဲ့ဒီအကြောင်းလေးပြောပြချင်ပါတယ်ပုံမှန်အားဖြင့်တော့ကျွန်တော်တို့ဒီရှမ်းမြောက်တို့ရှမ်းတောင်တို့မှာဆိုရင်ပုံမှန်အားဖြင့်တော့ဒီစစ်တပ်ပေါ်ဒီစစ်ကောင်စီရဲ့စစ်တပ်တွေကိုတိမ့်လိုက်ပြီးဆိုတာနဲ့သူ့ရဲ့ဒီစစ်ကောင်စီရဲ့အောက်မှာရှိတဲ့ဒီဌာနဆိုင်ရာတွေကအော်တိုမက်တစ်တိမ့်ပြီးသားဖြစ်သွားတယ်ပေါ့လीဒါပုံမှန်အားဖြင့်တော့မှန်တယ်ဒါပေမဲ့အခုမြောက်ဒီမှာဖြစ်နေတဲ့အခြေအနေကမြဝတီတမျိုးလုံးမြဝတီရဲ့ဒီတမျိုးလုံးပေါ့တမျိုးလုံးဆိုတာကဒီအစိုးရအုပ်ချုပ်ရေးရန်တရာအကုန်လုံးကို KNU နဲ့တော်လင်းရေးတပ်တွေကဟိုတိမ့်ပိုက်လိုက်ပြီလားလို့ဒါလာမေးကြတဲ့ဟာတွေကတော့တချို့သူတွေကတော့သတင်းတွေကအမှားတွေဖြစ်နေတာရှိပါတယ်ဘာလို့လဲဆိုတော့မြဝတီကဒီနေ့ဒီအချိန်ထိစစ်ကောင်စီရဲ့အုပ်ချုပ်မှုအောက်မှာပဲရှိနေသေးတယ်ဘာကြောင့်လို့ပြောလဲဆိုတော့မြောက်ဒီအမှတ်တစ်တရားကိုเนาะမြောက်ဒီအမှတ်တစ်တရားကိုပိတ်ထားတယ်အခုတော်လန်ကြီးတပ်ဖွဲ့တွေ PDF တွေเนาะ KNL တို့တခြားတော့ PDF အဖွဲ့စုံ KNAA တို့ကတိုက်ခိုက်တိမ့်ပိုက်ထားတယ်ထိမ့်ချုပ်ထားတယ်ဗောလေမြောက်ဒီအမှတ်နှစ်ကိုပိတ်ထားပြီမဲ့လို့နေ့စဉ်နဲ့အမျှเนาะဒီလူတွေကားတွေကုတန်းရောင်းဝယ်ရေးတွေတထောင်ကျော်လောက်ပေါ့နော်လူဆိုလဲတထောင်ကျော်လောက်ကားဆိုလဲအစင်းတထောင်ကျော်လောက်ဒီကုတန်းရောင်းဝယ်ရေးတွေနေ့စဉ်ဒီမြောက်ဒီအမှတ်တစ်တရားကနေပြီးတော့မှဖြတ်တန်းသွားလာနေကြတယ်ဖြတ်တန်းသွားလာနေကြတယ်ဆိုတော့အဲ့ဒီဖြတ်တန်းတာကိုဘာနဲ့ဖြတ်တန်းလဲဆိုတော့ဒီဘက်ထိုင်းဘက်ကတော့ဒီထိုင်းအစိုးရဌာနဆိုင်ရာတွေရဲ့ဒီခွင့်ပြုချက်တွေနော်ဒီယုံတစိတ်သုံးနေစီးတစိတ်တွေနဲ့ထုပြီးတော့သွားရတယ်ဟိုဘက်ကန်းကိုရောင်းရင်ဒီစစ်ကောင်စီဌာနစစ်ကောင်စီယုံရဲ့နော်အလဝကာတို့ကတ်စတန်တို့အစရှိတဲ့အဖွဲ့စုံရဲ့ခွင့်ပြုချက်ဒစိမ့်သုံးပါမတာလင်တရားဝင်ဖြစ်နေတယ်ဆိုတော့အဲ့ဒါကိုကြည့်ချင်းအဖြစ်မြဝတီကိုတော်လရင်တပ်ဖွဲ့တွေကအလုံးစုံထိန်းချုပ်ထားပြီဆိုတာမဟုတ်သေးဘူးမြဝတီရဲ့အုတ်ချုပ်ရေးရန်တရားကစစ်ကောင်စီရဲ့လက်ထဲမှာပဲရှိနေတယ်ဆိုတာဒါကတတိပဲဒီထိုင်းနိုင်ငံကဒီသူတိပြတော့ဒီတကြံသွင်းကာလမှာထိုင်းရောက်မြန်မာလူသမားတွေအိမ်ပြန်ကြတယ်၊သွားလေကြတယ်เนาะပြန်ပြီးတော့ပြန်တက်လာကြတယ်။နေ့စဉ်လူအယောက်ဒီတထောင်ကျော်2000လောက်ကဒီမြောက်ဒီအမှတ်တစ်တရားကနေပြီးတော့မှမြန်မာပြည်ထဲကိုသွားတယ်။
มาบีเร็วตัวอะไรข้ามาบลูตัวยาเลยบอดี้ยาวดีบลูตัวยาเลยดีไทม์เบสเอาตัวลูไม่ยาวอย่างเนาะอันนี้ที่เป็นมาสูไทม์เป็นมาสูยังไทม์เป็นมาสูยังดีไทม์อสูยาเย่ฐานะสัญญาดีสิเดนเนาะดี immigration ดูคัสตันดูซาร์ฟิเอซึ่งแต่ก็เยอะเกินบอดี้ซาร์ฟิเอลูเกินดีสิเดไทม์เป็นมาสูไทม์เกินสิเดอันนี้เรามีไทม์เป็นการในลูอันเดซีดใจตรงนี้สายว่าสารนี้ยี่ในทุกในบีโรมา เนี่ยมาบีเอ้กูเวียนว่าอะไรเนี่ยมาบีเอ้กูเวียนว่าเด้อสิ่งก่อนสิ่งเย่รู้ว่ามุจิเจียรู้กัสตันรู้เย่รู้สิ่งแต่รู้เนาะอาซาชิเดทานาสัญญาเอาไว้ในกลางลิงโอบีดอนี่สิ่งลู่ยาวจะทางโจลับการเรียนในกูต้องยังว่ายี่ดีตัวหลานเนี่ยเลยไอ้ดอกเนี่ยมาบีเอ้ในเปลี่ยนตลาดเลยดูดิเนี่ยมาบีเอ้ในไทยเนี่ยกูเปลี่ยนตลาดเลยดูดีกันเลยที่สิ่งก่อนสิ่งเย่ในบีดอมาดีอัตวัดใจตรงกูเนาะ อัตว่าสิ่งใดตรงนี้ป่ามาไทยเนี่ยกูเปลี่ยนเวลาดูยาเลยสรุปอะไรกูจะเชื่อพี่อะไรกูจะเชื่อพี่มียาวดีกาสิ่งก่อนสิ่งเย่เอาเชื่อเย่เอามาไว้สิ่งใดเลยสิ่งก่อนสิ่งเย่อาณาตยามูเอามาไว้สิ่งใดเลยสุดาตาปอลุ่นเนี่ยถ้าก็ตัดตีไปมียาวดีอันไม่ติดถ้าก็จะเชื่อพี่ได้ดีมียาวดีดีสิ่งก่อนสิ่งเย่เอาเชื่อเย่เอามาไว้สิ่งใดเลยสุดาตีจ้าเลย ปูแม่อาพี่จันนโรเชียนยาวมาดูยาไข่มาดูเนาะดิเชียนยาวดูยาไข่ดูมาจีไรเนี่ยดิสิ่งก่อนสิ่งเย่แต่สักครั้งเด็กกูเต้นไล่บีสุดาเนี่ยดิสิ่งก่อนสิ่งเอามาชีเดทานาสัญญาดิอักงงงาดิตอนนี้ตะพวยดิเล่าหูตู้หาตู้อตุมิดเดียวลาเลยเนาะทวีดูเต้นยามรู้อะคุณยามดีมาชีเดยูเจ้าเต้นี่คงอาดูตงอาดูนี่น้องบิวฮาโกนู ใต้ใครเต็มไปได้เดี๋ยวสุเวมารู้มาเทิงเช่าไหนดีบุมาเทิงเช่าไหนดีเดี๋ยวตัวเจ้าอะกูมียาวดีเอ็มมียาวเด็กอ่ะชินเนียบาลเลยสุดอ่ะมียาวดีเอ็มมียาวเด็กอ่ะชินดีกาเสกังสีกาเลยอสูมียาโรวตอนนี้ตะพวยดีกาเลยดีเอาเชียวยี่ยันเดียมาตีเช่าไหนดีเดี๋ยวชินดีถ้าเป็นแม่มียาวดีอ่ะมาเต็ดตาไทยเนี่ยมีมากูดันตัวหลานนี่เดี๋ยวมียาวดีอ่ะมาเนี่ยอ่ะมาเต็ด ตราบอมาดอสิ่งก่อนสิ่งจะใจโตสิ่งก่อนสิ่งสิ่งจะใจสิ่งก่อนสิ่งคุยยุ่งจะด่าเลยอดีพี่นี่เราจะเชื่อพี่มียาวดีดีสิ่งก่อนสิ่งเอาเชื่อมูเอามาเบสิ่งดีเลยที่นอดีมียาวดีเนี่ยก็เกรงเนี่ยดีเป้าเว้นจะมาจ้าดอสิ่งก่อนสิ่งเลยอสูมียาวดีบัดตอนนี้ตะพวยดีกันเลยเอาเชื่อเย็นที่ยาพอสาวนานี่บุแล้ว มียาวดีเยดีมียาวเต็ดดีผิวหางงงดีกูที่ตอนนี้ตัดดีก็เต็มบีตัวบาดเลยเนี่ยมียาวดีอัมมัดเต็ดดาเนาะนี่สิเนี่ยมียาวเวงเวยนี่สิเนี่ยมียาบอดีอักงงเวยพังเวยกูแต่เนี่ยชีวีเวงเวยชีนี่เด้มียาวดีอัมมัดเต็ดดากูเกี่ยนอยู่เนี่ยตอนนี้ตัดพอดีอ่ะพาลูกเวมาเต็มนานเลยบ่เนาะแต่เราจีมาเด้เสียสักครั้งเดียวเราเต็มบีตัวบีมียาวดีอัมมัดเต็ดดากูที่เกี่ยนอยู่เนี่ยตอนนี้ตัดพอดีอ่ะพาลูกมาเต็มนี่ได้เลยสุดว่าไทยสุยาจับไทยสุยากะปีนเวทมาอาณาต้องยากูสู้กันไหนเด้อพวกกูเวสุยาพี่เนี่ยที่มาอยู่เดียดิอ่ะไอ้ที่ข้าจะรอเกี่ยนอยู่กะดิสิ่งก่อนสิ่งกูเจ้าเดือดสุดาแท้สิ่งก่อนสิ่งกูเจ้ารู้มาหูกูเกี่ยนอยู่กะสิ่งก่อนสิ่งกูเจ้ารู้มาหูไทยสุยากูมันล้นจะไหนเด้อตัวเจ้า มียาวดีอัมมัดเต็ดดามาสิ่งก่อนสิ่งเอาเชียวเยี่ยวขึ้นผิวชาเลยสิ่งก่อนสิ่งขึ้นผิวเจียมาเว้ยมียาวดีกูเว้นทั้งตัวลาลุยานี่เลยเนาะที่มียาวดีเนี่ยทั้งกูเอาเว้นทั้งกูสิ่งก่อนสิ่งเอาเชียวหูด่าเลยอภิวาชีนี่เลยถ้าเอาเจียมอภิเอมียาวดีก็สิ่งก่อนสิ่งเอาเชียวหูเอามาเว้ยชีดีเลยตัวมียาวดีมียาวเดียมาเนาะสิ่งก่อนสิ่งเลยอสูมียาวดูตอนนี้ตะพวยดีก็เลยที่เอาเชียวยี่ยันเดีย พอสั่งลูกมันนายดีอยู่จิบย่อยหนอทิ้งทิ้งโน่ทิ้งนายบีมันทิ้งช่วงนายดีเลยอันนี้ท้าวะแต่มียาวดีมียาวเลชีอันนี้ท้าวะตัวเดียวท้ายเนี่ยที่สันนี่เด้ท้ายเนี่ยเอาลูกนี่ยาเด้นี่เองกูต้องยังเวียดีโน่ตัวลายยี่ดีเล็บเป็ดลูกชายนี่ยาเด้มียาวดีอัมมัดเต็ดดามาดอสิ่งก่อนสิ่งเย่ฐานะสัญญาพูดดีสิ่งก่อนสิ่งจะใจตรงนี้ก็ได้เลยแต่ยาวเว้ยเพียงนี้เด้อะเราจะเชื่อเบียมียาวดีดีสิ่งก่อนสิ่งเย่ เอาชมพูเอามาไปชี้นี่เลยสุดาดาโปรเลยมาเลยเนาะไอ้เราดากาจันเอาเมียวดีจังดีเปรียบยาละเชื่อป่าเลยปีนี้จันเอาก็กลัวอีกหนึ่งเย่ยาวเลยเดชัยมาก็กลัวอีกหนึ่งเย่ยาวเดชัยมาปีเดียพูดดีจันเอาเมียจี
tuh kaya deh. Aduh, jenaruh akong lo ngacin deh biar jenaruh di bangau kan di dini jangan ya deh. Awi kan di dini jangan ya, nengan jangan kan di dini jangan ya deh. Sepi deh soalnya, tapi ya deh gua pi deh. Luli kau lo ngasu bi tay deh, bang bi tay deh. Pi ya, pi tuh aja lo cina. Tergantung jaro adu mau hau biar. Jenaruh kau kure gua wengi ya deh cima di. Asal lemah kan di wenglu menyabu, anda ye sih. Ado jenaruh di tori tahun di gua pi biro weng ya deh. Jenaruh di Tang lom nasi tungsi lagu, o kaji ni nanti lagi sekolah aku, video di tempat lain tu lom yo, wen ya dah biasa. Asal lengan ni o AACC tetap tetap wen gaya dah mula mahu biasa. Jono di kokoi aku yau dek cemali, di tang lom nasi lagu jono aku, tang tu tang dah ni tak video wen gaya dah biasa. Tapi ni, ada mah baru ke le solo, supermu tetap agak lah deh, no. Jenaruh di PDR dia di supaya muat atau agak lah deh. Jenaruh di tolong ini sahaja di sahur cendongan yang sahian. Amnyaji mak, amnyaji cendiri piang le total lah deh. PDR di supaya muat atau agak lah deh. Lainnya kayaan di Thailand dalam, jenaruh kayaan di uniform di sahur heboh le Thailand dalam tu jenaruh tuh gaya dah. Siapa ada dah sah pergi dengan saya sahing, cini dia mianji, tuda lari lu piol lu yar eh, nak video adik aku ni bangun je masuk ye, jono lu apa cini yar lehu, jauh sini dia malum yo, sepi dia suye, yang dulu dia lari, tiba kan kau ye tolong itu pergi dia wangtai jar eh, biar yang dulu dia biar tu ada, boleh, adik lu mahu ubi, so tu tanggung na tu, tu buang na tu, adik malah jono pi dia pergi mianji. Tui kaya deh biar, pilih apa ni? Nyai tui kaya deh, tu point ni tu boleh. Di apa kata di tanggung mana, hu apa kata hu tanggung mana, naura apa kata ber point mana, sahaja boleh. Tu tahu mana, tu tahu mana, perlu wujud aja deh. Adi macam orang tui kaya kata pilih apa ni? ISO apa ni sih me? Jauh sih me? Dona sih me? Dona sih me? Nyasan di sih me? Adi tahu apa boleh? Nyasan di sih me? Biar negan di sih me? Yang kau tak yang sih me? Biar eh awal di sih me, mah pilih apa di amnyaji we apa itu? Ado, jono tu dia mah tu ini ada kacau lo bulu itu. Mena ada yang dia buat tu ini ada. Mena ada yang dia buat tu ini ada. Jangan tadi, mah tu ia punya piau ni. Jadi kan jono tu point itu, tu ni ada tu, tahun ni, kau we, cuita jaga. Ado, akong longa, tak kau we ni dah. Jono tu dia ni mah tu ini ada lumiu. Facebook dia mah tu ini ada lumiu. Mena ada yang dia setai ni dah mahu. Adi kau kau ini mah, pilih apa yang bangsa ngah, tahun kauzi Juni jaya lah. Tu point ni tu, tu ni yang ni tu, tu tanggung ni tu boleh. Asu apa yang lain ni yang Juni jaya lah. Jadi, aduh, dah aku baca utah biasa le soye, dah aku bayu aja ni utah biasa le soye. Tahu kan mudi lalu ni yang mah, di song song lin lin ni, titi mimi ni, no di, the day ni mah, mena lalu ni deh, nama je ni deh. Apa itu apa dia tu? Suatu video, tahu kan ni dalam yuri melupu atau eh dihago terbiar jenis apa? Eh, mah video apa dia jono? Mianji tu ke? Dalam ni, bahu dah baca lah le sudo. Jono sahaja supaya dongga lumiu, kujang kuai o belu leh o. Pongsu kuasu lom ni ada lumiu mahu pernah. No video ni di lantai kaya uniform abis zone. Nampi dulu, tuan lah lom syakun yang ni deh. Dah sahaja kuai si dongga. Acheh ni sahing, acheh ni dia mianji tu tak lara boleh, lupain kau ni ya lara. Video adi, nampi kan EOO ni boleh, nampi kan tanya na, lana kan apa dia, buang sahingan mudi, wo, ya lara lupa lalu ya. Video madi nuhu tolong ye, tu tak lara acheh ni go, nampi kan, tanya na lana kan apa dia, EOO apa dia, dah go nyesan lupa ya lalu busu, nyesan lupa ya lalu tu buang sahingan lara lupa jono mian bade. Nah, jenaruh sah pun zidong ha, ini nemi dia. Jadi jenaruh kau kau ini kira nemi dia. Pidi ada perlu pungsu pungsu ni ada, no perlu cawcam lelai ni ada, perlu di cawcam lelai ni tenan tak kaya ada. Sudah jenaruh kau kau tiri. Aku ada adu mahu doa. Adi ini tu way masuk ini dia. Pidi apa dia? Pidi apa zongan ni? Biro ma uniform pi zongan. Tualah lu cahlu ya ni dia ni tas lu dahaga. Nemi kan? EAO. Tanya nak lelaki apa dia? Di total lah dek. Nuto lelaki yang cina itu, terus kurang. Mabu bangun meyaro bu, dahulu lelaki yang mesra terus kurang. Tapi mian tuan lu, pilih dia lu siang tuan lah muka. Lulle lah dek. Ko in asih dek lau, ko suan asih dek lau.
lâu cái lâu giá là để chín đi bộ, thằng cái đó tốt là để chín đi bà, thằng cái có người mà là chỉ phía bộ này để chín đi bà nó, ở đó có người lưu vô lại nhé, mấy nhà tự yêu đi cả, sẽ tài này làm hậu phu nó, ở đi mà gặp được tăng gốm bao nhá rồi, tốt tăng ở tuổi tuổi tăng chắc chắn là tăng gốm bao nhá rồi, cho nó lâu yếu xin đi thế mà suy nghĩ. Yang dua tak lade, tolong ini tak boleh dia kalau wang tay lade, yang dua tak lade dua lade, tak boleh dua lade, itu lumiu mahal juga. No, tu tanggung ni tu, tu pay ni tu, tu ni yang ni tu, tu tanggung ni tu, ah tanggung ni kau boleh jual jadi. Pilih apa dia le, nyaji ke edi mah tu ni yang tu pay ni tu, tanggung jual jadi. So pilih apa tu, ga dah lulus ni dah, tak boleh buat ni jadi. Tahu bayu aja ni teh berdoa soalnya, tahu pemuli lulus ni yang mah. Cô này tất sản nhà, tất sản nhà vì thế ở phía dùng thì là thế của giáo ổng sẽ thay miếng nhái thao bằng bí vụ lũ ếch để chọn của thể biểu đạp chế bản này nó cho nó đủ đi Facebook thì mà mình đi chán đủ nhiều mình nào tới giàu đề gà tố tạo gì được khu lông ngủ nó cây yên bình là gì được khu lông ngủ mình nào tới giàu đề gà thì có cái được khu lông ngủ sẽ tay này làm hậu vụ nó tu quay này tụ tạo người dù bí đó mà tay này dài ra là chế bản này rồi đào đá gà mì biên trên này mà chế bản này ai mà đặt chế bồ ý gì đó lấy số đó, ai mà đặt chế bồ bi đó mà ý gì đấy, anh ấy cả bà lấy số đó đấy, ở bồ lô này, cho nó được PDF gì cả, cho nó được tao lấy những anh em gì cả, thu giữ toàn mà xem bù số nhỉ, sẽ còn gì bao cả thu giữ là xem đấy, thu giữ xem này đấy anh đi tháo u mà xí đồ u, ta PDF thì tao lấy account là được, tao lấy những cái tao lấy ông miền là được biểu lưu nhà đấy, rồi PDF gì cả thu giữ toàn mà xem nhỉ, sẽ còn gì à thu giữ là xem này đấy anh đi tháo, mà xí đồ u, à bà vậy xí lấy số đó, à với cái này lần này gì đấy, lần lần biến này đấy. Bây giờ ô kiến tạo liền, nó sẽ liền này gì biến này đấy. Tuá kiến tạo liền rồi đó, cả kiến tạo đó được khu điểm hậu. Tuá kiến tạo liền này mà, mà tiếng Anh là tuý, lưu trữ lưu về tuý, PDF về PDF, URL về PDF, lưu trữ lưu về tuý, tuý tu cả. Liền anh này bông chơi chả đó đấy. Nó sẽ liền này liền biến tan này đó nó. Rồi, cho nó đâu đi miêu bộ mà xuống biết. Liền ở tan giá liền, công nghệ bộ mua chỉ là liền liền bên nào đấy rồi miêu nhá. Tôi đây mà chả ai đủ nhiều mà hậu bia, à tan bé cha này nhà này, lấy những người xa mà tuổi u, à bố mua chỉ là những lẽ tiếp bên này u, tôi tao mới tuổi đấy, à lấy những bà má mới mới tuổi u, có lúc người ta cha tôi bia mi, bia lấy những ai đi nó sẽ lấy này bia quê này ra, bia quê này để tụ kiến thao này để kiến thao này như này mà tụ cái, quan tuế lu tụ khỏi đấy, tụ cái quan tuế bộ, quan tuế lu tụ khỏi đấy đi lấy nhau, kiến thao lu lấy nhà đấy u. Mà tiếng Nga ra tuyên, cái chá bố tôi mà bốn đi đi lại bà đấy. Ở đây là lý nhìn á, nó sẽ lý nào gì tiền tên này ra. Ở đó lý nhìn á tên nó chá đấy, bà mà mẹ mà tiêu, mô chí lù lại mà yào. Tô thật thật tông tôi tôi tông dũng tông thật đi sử đó, chí lù lại mà yào, miền lại mà miền yào. Đó bà chá hay là dù, á tên mới chá yào đấy. Tôi gặp tiền tên này yên này mà tiếng Nga ra tuyên, ông cái này chế chá tỏa đấy. Hà hô bé tông gồm mà rồi chế chá tỏa vì. Thế cụ tỏa bây mẹ sử dụng tỏa lùi là dù mà yào. Tông gồm tỏa gồm này tỏa gồm mà lại ở vệ gì. Tao không được gọi là được gọi là âm nhạc gì, tao không tao không tập vô lại khác đấy. Ở đó biểu trên nào cả, PDF tập phơi đại mà lần này khai giảng biểu dụng này bộ lũ ở đây. Đi tập phơi ở đó biểu dụng này, hồ bắc tập phơi mà biểu dụng mua số yên, mà biểu dụng này phơi à khai lại yên yên, biểu dụng này phơi à lấy sức cụ tao bê lũ mày nhau à lùi được cụ, à lùi được cụ sức cụ tao bê lũ mày nhau, tao không được là âm nhạc gì, à chơi gì, tu này anh tu tu quay này tu tao tao như là à chơi gì, à cho nó biểu ra liệu nhà lâu này miễn chi lại nó, trả số yên. Nhi viên trên này bỏ là lên mà bỏ bảo làm gì? Ở đâu biểu trên nào cả hồ? Cho nó rồi đi. Facebook đi thế mà miền này đấy, từ điện đi thế mà miền này từ lùm nhiều nó, ồ lobby xí lù, xe lì xí lù, từ đâu tay đấy từ điện của về, từ đâu từ điện thế mà lùi đấy. Chẳng lẽ ở phía đi, phía sau này, chẳng lẽ ở phía đi phía sau này là của cha đó, từ điện thế mà mà bảo nó lobby đi xí đấy, xe lì đi xí đấy, PDF tắt đi cả về, từ điện đi thế mà bảo bị đó mà lobby đi mà xí đấy, xe lì đi mà xí đấy. PDF đi chả rồi, đến đi thế mà bà u, thế cái yo tay đã hầu như là bà nhà rồi, bây giờ mà mấy con thâu già để chết đấy, cho nó lúc cổ đại này bằng không mà nì đâu mà rồi, ở đây lùm nhiều đi, mấy con thâu khe già đấy, thế cái đấy chả rồi, ở đây lùm hầu bia, nó, như vậy mà thế cái xe tay này là lùi chả, to cả là chi chi, to cả là chè chi, tăng gốm này là nhà chi, tu tăng gốm này tu quay này tu nhà như vậy đấy, hầu hết tăng gốm mà xếp trên này bị, ở đây đi chả này bị rồi nhỉ, thì bây giờ xếp cụ toa lùm mấy nhà u, lùi lên được u. Ở đó bây giờ A lâu ngã, tập hội nguyện A lâu ngã lần này khai giảng, ở bây giờ ông sư phụ lũ ở đây xóa đá gà, cho nó cố đại miền quê miền tuy khai giảng đấy, tất tỷ bỏ việc nó.
เนาะดาจโนกูได้ยินทุกเฮาได้ตติบาอาจารย์หมู่ท่องกันยีดิเลุเดณียามาเนาะไลน์บอมา Facebook บอมาเนาะโลบี้ตะดิ้นတွေมาမြင်တွေ့နေရတဲ့မင်းသားအဖွဲ့တဖွဲ့လောက်ကိုပဲထောက်ပံ့နေတာဟာမှန်ကန်တဲ့လုပ်ရတော့မဟုတ်ဘူးတကယ်အဖွဲ့တွေအများကြီးအဖွဲ့တွေအားလုံးငါကိုစီကိုစီတိုက်ပွဲဝင်နေကြတယ်ဆိုတာဒါကျွန်တော်ပြောပြခြင်းဖြစ်ပါတယ်ဒါကမြေပြင်အမှန်ပဲအဲ့တော့အဲ့ဒီမှာဘာကအန်တရရှိလဲဆိုတော့ကျွန်တော်တို့အဲ့မှာသွားနေရင်းနဲ့တောင်เนาะကားနဲ့သွားနေတယ်ကျွန်တော်တို့အဖွဲ့ကပါတယ်ပြီးတော့ကျွန်တော်တို့ကိုလုံခြုံရေးယူပေးတဲ့အဖွဲ့တွေပါတယ်ပေါ့ဗျာကျွန်တော်တို့လုံးညုံရေးယူပြီးတဲ့အဖွဲပါတယ်ကျွန်တော်တို့ပါတယ်ကျွန်တော်တို့ကားနဲ့သွားကြတယ်ကားနဲ့သွားနေရတဲ့မှာလေရင်တန်ကြားလာပြီးလေရင်ကကိုနဲ့နီးတယ်လို့စိတ်ထဲထင်ရင်နီးဆက်ရအပင်အောက်တဲကိုဝင်ရတယ်ဘာလို့ဒီကောင်ကအပေါ်ကနေသွားပြီးတော့မှလူမြင်ရင်ဒီကောင်ကျဲချသွားတယ်အဲ့ဒီအန်ဒီရဲ့ရှိတယ်အဲ့ဒီအန်ဒီရဲ့တခုတော့ဒါတော်ထဲမှာတော်တော်ရှိတယ်တခါလေဘယ်ကပြစ်လို့ပြစ်မှန်းမသိအုံးနဲ့ဆိုကို့နားမှာလာပေါက်တာတွေညဘက်အတန်ကြားတာတွေကြားရတယ်လေရင်ကအတန်ပဲကြားရတယ်မမြင်ရဘူးအန်ဒီရဲ့သိကြီးတယ်ဒါတော့တဲမှာလက်ရှိကြုံတွေ့နေရတဲ့အခြေအနေနောက်တစ်ခုကကြတော့အင်တာနက်ဆက်သွယ်ရေးလုံးဝမရဘူးမြန်မာကထိုင်းစင်ကတ်ကနော်ဒီထိုင်းစင်ကတ်ကမြဝတီနဲ့ဒီဘက်ကညီနောင်လောက်ပဲမိတော့တယ်အဲ့ဒီတက်အထဲကိုရောက်သွားရင်ထိုင်းအင်တာနက်ကလည်းတုံးလို့မရဘူးမြန်မာအင်တာနက်ကလည်းစစ်ကောင်စီကဖျက်တောက်ထားတယ်ဆိုတော့အင်တာနက်ဆက်သွယ်ရေးအရန်ထုတ်ခံဖြစ်တယ်အင်တာနက်ဆက်သွယ်ရေးရန်ထုတ်ခဖြစ်တဲ့အတွက်ကြောင့်တချို့ PDF တွေဆိုရင်တည်င်းကိုအချိန်မီမပေးပို့နိုင်ဘူးเนาะတည်င်းတွေကိုသူတို့ရဲ့ဒီတက်ရင်တက်ခွဲ page ကနေလည်းမတင်နိုင်ဘူးเนาะအဲမျက်စိမတို့ဘာတို့ပေါ့လေအဲ့လိုတည်င်းနေစီလည်းသူတို့မပို့နိုင်ဘူးသူတို့ဒီမှာတကယ်ရင်ဆိုင်နေရတာဘာလို့ဆိုတော့အင်တာနက်ခက်ခဲကြောင့်အဲ့လိုအင်တာနက်ခက်ခဲကိုဖြည့်ရှင်းနိုင်တဲ့အကောင်းဆုံးနည်းတစ်နည်းရတော့ဘာလဲဆိုတော့ Starlink ရဖို့အရေးကြီးတယ် Starlink တစ်လုံးကလည်းအ ਨੇ ဆုံးသိမ့်တရာတော့ကုံမစတာလင်းတလုံးရတဲ့အနေထားပေါ့တချို့တက်တွေမှာတော့เนาะတချို့ဒီသတင်းမီဒီယာတွေတမ်းမှာအများတန်းတက်နေတဲ့မင်းသားတွေဆယ်လီတွေရှိတဲ့တက်တွေမှာတော့စတာလင်းရှိကြတယ်တချို့ PDF တွေမှာစတာလင်းမရှိဘူးမရှိတော့အင်တာနက်သုံးဖို့အရန်ခက်ခဲရှိတယ်သူတို့သတင်းကိုအလွဟိုအချိန်နဲ့တပြေးညီပေးပို့နိုင်ခြင်းတင်ပြနိုင်ခြင်းမရှိဘူးတိုက်ပွဲတော့တကယ်ဝင်နေကြတယ်เนาะတချို့ကြတဲ့ရဲဘော်တွေလည်းတကယ်ကြဆုံးတယ်နောက်တစ်ချက်အခက်ခဲရှိတာကားဗျာPDF တက်တိုင်းတက်တိုင်းမှာကျွန်တော်ကြည့်လိုက်တာဘာလိုအပ်လဲဆိုတော့ကားလိုအပ်တယ်သူတို့ဒီစားနေရိတ်ခါတည်တဲ့အခါရွှေ့ပြောင်းမှုလုပ်တဲ့အခါเนาะရဲဘော်တွေထိခိုက်သွားလို့ရဲဘော်တွေကိုတွားပြီးတော့မှတွားဆွဲပြီးတော့မှเนาะအကုတရေးအတွက်စေယုံစေကံပို့တဲ့အခါမှာကားမရှိရင်အရန်ခက်ခဲဖြစ်တယ်တချို့ရဲဘော်တွေအများကြီးဟောဘလို့လဲတွားကဲပါလျက်နဲ့ကိုယ့်လက်ထဲမှာရှိပါလျက်နဲ့ပို့စရာကားမရှိလို့တွေးလွန်ပြီးတော့မှကြဆုံးသွားတဲ့ရဲဘော်တွေလည်းအများကြီးရှိတယ်အဲ့တော့တောထဲကရဲဘော်တွေမှာကားလိုအပ်တယ် Starlink လိုအပ်တယ်လက်နက်ခဲယမ်းကတော့ပြောစရာမလိုဘူးလိုအပ်တာပေါ့လိုတာတော့အကုန်လုံးလိုတာပဲပြောချင်တာကဟော Facebook ပေါ်မှာတတင်းမှာမြင်နေရတဲ့မင်းသားကြီးတွေရဲ့တက်တွေကိုပဲအားလုံးကစိတ်ဝင်တစားနဲ့ထောက်ပံ့နေကြတယ်တကယ်မြင်ပြမှာじゃအဲ့လိုမဟုတ်ဘူးเนาะအဲ့ဒီမင်းသားကြီးတစ်ယောက်တည်းကတောကြီးတစ်ခုလုံးကိုပတ်ပြီးတော့သူ့တယောက်တည်းလိုက်တိုက်နေတာမျိုးမဟုတ်ဘူးသူ့ပွိုင်နဲ့သူ့သူ့တောင်ကုန်းနဲ့သူ့ဒီဘက်တိုက်ကဒီဘက်အဖွဲ့ကရန်ကုန်အဖွဲ့ကဒီတောင်ကုန်းမှာဆိုရင်ဒေါနာအဖွဲ့ကဟိုဘက်တောင်ကုန်းမှာဒေါနာအဖွဲ့ကဒီဘက်တောင်ကုန်းမှာဆိုရင်အေယာဝတီအဖွဲ့ကဟိုဘက်တောင်ကုန်းမှာသူ့တောင်ကုန်းနဲ့သူသူ့ point နဲ့သူတာဝန်မယူကြရတာအဖွဲ့တွေအကုန်လုံးကတော့ကိုစီကိုစီတာဝန်ခွဲဝေယူနေကြတာเนาะအဲ့တော့စတာလင်းတွေလည်းရှိတယ်ဆယ်လီတွေလည်းရှိတယ်တည်င်းတွေလည်းအချိန်မီပေးနိုင်တယ်เนาะ Facebook နဲ့မီဒီယာတွေပေါ်မှာလည်းအမြဲတမ်းမင်းသားလုပ်နေတဲ့ဟိုအဖွဲ့ကြီးတွေကိုပဲရွေးချယ်ထောက်ပံ့နေတာမျိုးတွေကိုရှော့ကြဖို့เนาะတက်နိုင်သမျှကိုနဲ့လက်လှမ်းမိတဲ့တကယ်တိုက်ပွဲဝင်နေတဲ့အဖွဲ့တွေကိုရှာဖွေစုံစမ်းစီစစ်ပြီးတော့မှအားလုံးကိုမျှဝေထောက်ပံ့ပေးကြဖို့သိအရေးကြီးပါတယ်ဗျာเนาะအဲ့တော့ဒါက concrete အကြောင်းကိုပြောပြသွားတာဖြစ်ပါတယ်အဲ့တော့ကျွန်တော်တရက်တတိအချိန်ယူပြီးတော့မှမြဝတီမြို့တမြို့လုံးကျွန်တော်ပတ်ခဲ့သေးတယ်မြဝတီမြို့တမြို့လုံးကျွန်တော်ပတ်ခဲ့တယ်တရက်တိကျွန်တော်အချိန်ယူပြီးတော့မြဝတီတမြို့လုံးပတ်ခဲ့တော့ဘာတွေသွားတွေ့ခဲ့လဲဆိုတော့ safe house တွေသွားတွေ့ခဲ့တယ် safe house တွေကျွန်တော်၄ခုလောက်ရောက်ခဲ့တယ် safe house တွေ၄ခုလောက်ရောက်ခဲ့တဲ့အထဲမှာအဲတချို့တွေကဘာလဲဆိုတော့သူတို့ကဒီအောက်ခြေမှာဖြစ်နေတာကိုလည်းသူတို့မသိဘူးဒီအပေါ်ကဒီမင်းသားကြီးတွေပေါ့နော်အပေါ်ကဒီဝင်းကြီးတွေဝင်းကလေးတွေ
วิญญาณคนละวันก็ยุบพาร์ดีวิญญาณเชื่อวันก็ยุบพาร์ดีกูเลยตัวไม่ติดอยู่เนาะดีมีอะไรเสพเข้ามาพี่นี่เดนิทากันเลยบางทีเราตัวติดอะไรดีวิญญาณเซลล์จีดีเต็มไปด้วย Facebook ก็ติดเดนด้วยก็เลยFacebookก็คอนเทนต์ไปด้วยติดเดนิวฟีมาจีไลน์บางทีเราตัวอ่ะดีเสพเข้าก็ลูดมีอะไรสุกันเลยตัวโมเลนโดนแล้วไปแต่งทางอย่างบางทีเราติดละตัวนั่นก็มาจากเงียบยาโรมันเลย อะไรสุดเมื่อตอนเดียวเป็นนี่เบียกันน้าสาวยาวเกลี่ยตอนเดียวมาชินิบลูซี่แล้วมันตีละมันตีหูได้บ้างมั้ยจันรู้มาจากเงียบยาโรมันสุดเสียหาวได้มั้ยไอ้ดีเจตนาชีเดอะแล้วพี่จันอาทิตย์ตอนนี้ที่คุณลงอ่ะเด็กแก่เล่าเล่าหนีเดลุงแก่เด็กแก่ปีศาจหนีเดลุงแก่เด็กแก่ไต้หวันหนีเดได้ไหมพี่จันอาไม่ใช่บุลาสุดหรอใช่เดพี่จันอาเป็นมาชีเดสุดอ่ะพ่อมาพ่อตรงอ่ะดูดีมาพี่จันอาเนเน่ใช่เดตัวนั้นจันรู้ตายหนีไปหนีเดแต่แกเอา
ာနာရှင်တော်လည်းအများဆုံးပြီးဆုံးမှုပြီးရင်တို့အိမ်ပြန်မတာပဲတိုက်ပွဲပြီးလို့မှတော်လည်းရင်ပြီးလို့မှတို့မတီခဲ့ဘူးဆိုရင်တို့အိမ်ပြန်မယ်ရဲဘော်တွေကဒါပဲတည်တာအဲ့ဒီမြဝတီဆေးဖောက်မှာဖြစ်နေတဲ့ပြဿနာတွေเนาะ online ပေါ်ကပြဿနာတွေတို့ဘာမှမသိဘူးတို့သိတာကဒီတော်လည်းရင်ပြီးလို့တို့မတီခဲ့ရင်အိမ်ပြန်မယ်ဒါပဲအဲ့ဒီမြဝတီဆေးဖောက်တွေကိုအဲ့ဒီမဲဆောက်ရဲ့ဆေးဖောက်တွေပေါ့လေဆေးဖောက်တွေအဲ့ဒီနိုင်ငံရေးနဲ့ပတ်သက်ပြီးတော့တိုက်ရိုက်တော်၎င်းတွယ်ဝိုက်တော်၎င်းအကြောင်းမျိုးမျိုးကြောက်တော်၎င်းမဲဆောက်ကိုရောက်နေတဲ့ဒီနိုင်ငံရေးနဲ့ပတ်သက်ပြီးမဲဆောက်ကိုရောက်လာတဲ့လူတွေနေတာကိုစစ်ဟောက်လို့ကျွန်တော်တို့ခေါ်တယ်အဲ့ဒီစစ်ဟောက်တွေကိုလိုက်ကျင့်တဲ့နေရာမှာလူတွေအကုန်လုံးကကောင်းစားနေတာမျိုးမဟုတ်ဘူးဗျအကုန်လုံးကဒီကျင့်ကျင့်ကြက်ကြက်နဲ့ကြောတခင်းသားလောက်ကိုနေကြရတာပါမိုးလင်းရင်ဟိုမျက်လုံးကဟိုကြီးကန်းတောက်မှောက်ပေါ့ဗျဟိုမျောလင်းကျဲမဲ့နေတဲ့မျောလင်းချက်ကင်းမဲ့နေတဲ့မျက်နှာတွေနဲ့မျောလင်းချက်ကင်းမဲ့နေတဲ့မျက်လုံးတွေနဲ့နောက်ပြီးတော့ငါတို့ဘယ်တော့များအိမ်ပြန်ရပါမလဲပြီးတော့ငါတို့ဟိုပိုင်ရှင်မဲ့သွားတဲ့လူတယောက်လူမျိုးသူတို့ခံစားနေရတဲ့အနေအထားတွေတွေ့ခဲ့တယ်ဒါကဟိုမဲ့ဆောက်လို့ပြောလိုက်ရင်ဟိုအကုန်လုံးကကောင်းစားနေတာမျိုးမဟုတ်ဘူးဗျာနော်အဲတချို့ကျွန်တော်တို့ဒီသတင်းတွေမှာတက်နေတဲ့ပုံစံလူမျိုးတော့မဟုတ်ဘူးဗျာဆေးဟောက်တွေကျွန်တော်လိုက်ကြည့်လိုက်အချိန်မှာတချို့တွေကတော့တကယ်ဟိုကြောတခင်းစားခန်းကျင်းလေးတွေမှာနေရတာပေါ့အဲ့ဒီတခန်းလေးတောင်မှ3-4ယောက်စုနေရတဲ့အနေအထားတွေပါအဲလုံးဝကောင်းစားတဲ့ဆေးဟောက်တွေမရှိလာတော့ရှိပါတယ်ရှိခဲ့တယ်တွေးခဲ့တယ်အမတန်နေတဲ့အနေချင်းလေးပါတိရခိုင်နှုံးလောက်ပဲရှိပါတယ်တချို့ဒီနိုင်ငံရေးနဲ့ပတ်သက်ပြီးတော့အကြောင်းမျိုးမျိုးကြောင့်မဲဆောက်ရောက်လာတဲ့လူတွေအများစုက99ရာခိုင်နှုံးလောက်ကတကယ်ဒုက္ခရောက်နေကြတာပါတိရခိုင်နှုံးလောက်ကတော့ကောင်းဘလို့လဲတိရခိုင်နှုံးလောက်ကတော့ตายာနေတယ်ဆိုပါတော့ဗျာအဲ့တလောက်ပဲပြောလို့ရပါမယ်ဗျာအခုက live ဖြစ်နေတော့စကားကထင်းပြောရတယ်လေအများကြီးပြောရင်စကားကျွန်သွားမှကြောက်လို့အဲ့တော့ပြောချင်တာကဒီနိုင်ငံရေးနဲ့ဆက်နွယ်ပြီးတော့မဲဆောက်ရောက်လာတဲ့လူတွေအားကလုံးအကုန်လုံးကကောင်းစားနေတာလားဆိုရင်တော့မဟုတ်ပါဘူးအားလုံးကထတ်တူထမြဒုက္ခရောက်နေတဲ့လူတွေကြီးပါတိရခိုင်နှုံးလောက်ကတော့ตายာနေတယ်လို့ပြောလို့ရပါတယ်ဒါမဲ့မဲဆောက်မှနေတယ်ဆိုပေမဲ့အကုန်လုံးကဟိုနိုင်ငံရေးနဲ့တော်လှန်ရေးနဲ့တွေ့ဖယ်သွားပြီလားတော်လှန်ရေးမလုပ်တော့ဘူးလားဆိုတော့မဟုတ်ဘူးဗျာเนาะအဲ့တော့ကျွန်တော်ပြောပြချင်တာဘလို့လဲဆိုတော့လေဟိုတော်လူတွေအကုန်လုံးကတော်ထဲမှာပဲရှိနေရင်ဒီတော်ထဲကလူတွေရဲ့လိုအပ်ချက်ကိုဘယ်သူတွေကဖြည့်ဆည်းပေးမှာလဲဒီမြောက်ဒီထဲမှာရှိနေတဲ့ဒီမဲဆောက်ထဲမှာရှိနေတဲ့လူတွေကအဲ့ဒီတော်ထဲကလူတွေရဲ့လိုအပ်ချက်ကိုเนาะသူတို့ကဖြည့်ဆည်းပေးနေကြတယ်เนาะပျက်စီးလို့ပျက်စီးပြေးဝယ်တာမျိုးတို့เนาะပို့ပေးတာမျိုးတို့ဘာလို့ပေါ့လေဟိုထောက်ဖို့လောက်တာမျိုးဒါမှမဟုတ်ဟိုကုတန်ရောင်းဝယ်အဲ့လိုပေါ့နော်တဲယူပို့ဆောင်ရေးကိုတာဝန်ထမ်းဆောင်နေရတဲ့လူတွေရှိပါတယ်ဟိုမဲဆောက်ရောက်လို့ဆိုပြီးတော့မှတော်လန်ရေးနဲ့လုံးဝတွေ့ဖွယ်သွားတာမျိုးမရှိသလောက်ရှားပါတယ်ဒါကျွန်တော်တရက်တစ်တိအချိန်ပေးပြီးတော့မဲဆောက်ကိုကျွန်တော်မြို့ပတ်ပြီးတော့လိလာခဲ့ပါတယ်သူတို့မဲဆောက်ကိုရောက်ခဲ့တယ်တောထဲမှာရှိတယ်သူတို့ရဲ့သက်ဆိုင်ရာတယင်တက်ခွဲတက်ဖွဲ့တွေသူတို့ကလိုအပ်တဲ့ပစ္စည်းတွေနော်အချိန်နဲ့တပြေးညီပေါ့လေအဲ့သူတို့ဟိုဝယ်တယ်ပို့တယ်ပို့တယ်ဝယ်တယ်ကျော့ဟိုတန်ရရလို့ဈေးကုတယ်ဒီဘက်မှာသူကဈေးကုတယ်ဝယ်ပေးတယ်ပို့ပေးတယ်ပေါ့လေအဲ့လိုတောင်းဝင်တယ်သူတို့ဆက်ပြီးတော့ထမ်းဆောင်နေတယ်ဟုတ်မဲဆောက်ရောက်သွားတယ်မဲဆောက်မှနေတယ်ဆိုပြီးတော့မှလူတွေအကုန်လုံးကကောင်းစားနေတယ်တာယာနေတယ်တော်လန်ရေးနဲ့တွေ့ဖြီသွားပြီးအာဒီကောင်တွေကအဲ့လိုမျိုးဟို Facebook ထဲမှာဒီ Face News ကြီးကျွန်တော်ကြားနေရတယ်ပေါ့လေတင်းအတူဒီကြားရတာမျိုးကတော့မဟုတ်ပါဘူးအကုန်လုံးမဟုတ်လားဆိုတော့လည်းမဟုတ်ပြန်ဘူးကတစ်ရာခိုင်နှုံးလောက်ကတော့ตายาနေတဲ့လူတချို့ရှိပါတယ်
คนอาดาลอยันนำมาจีเดเซลีดีเนาะวินจีวินกลีดีเยคนอวังเวยุพารียุพีดีบาลีญาดีบ่เปียตี้ยากันน้องเราก็รอชื่อมาบ่าตาก็รอเลยโหเบลูฉินีမျိုးมามะสู่อเนงเหงก็รอชื่อจาดาจีเป้สอไอ้ตี้ยากันน้องโหจิပြီးတော့มาဒီဘက်96ยากันน้องเป้เสร็จနေတာจีကိုจาတော့ကျွန်တော်တို့အပြစ်ပြောလို့မရဘူးเนาะဒီตี้ยากันน้องကตายาနေလို့ဒီตี้ยากันน้องကตายาနေလို့ဟာမင်းတို့မဲဆောင်မှာနေတဲ့လူတွေအကုန်လုံးကကောင်းစားနေပြီဆိုပြီးတော့မှအကုန်လုံးကိုလုံးချလို့တော့မရဘူးဗျမဲဆောင်မှာတကယ်ဒီနိုင်ငံရေးနဲ့ပတ်သက်ပြီးတော့မှမဲဆောင်ရောက်လာတဲ့လူတွေတကယ်တတရာရှိတဲ့လူတွေကတော့ကျွန်တော်ထင်တယ်တစ်ရာခိုင်နှုံးလောက်ပဲကျန်တဲ့96ရာခိုင်နှုံးလောက်ကတော့ကိုစီသူတို့နိုင်တဲ့ဝန်တွေစက်တောင်းဝန်တွေထပ်ပြီးတော့ထမ်းဆောင်နေကြတယ်တချို့တွေဆိုကြဒုက္ခရောက်နေကြတယ်တကယ်အခန်းကျင်းလေးထဲမှာလူ3-4ယောက်နေပြီးတော့မှစိတ်ဟောက်တာပြောတာပါကျွန်တော်တို့ဒီตามมีตาสุดิနေတဲ့အခန်းထက်ကို3-4တားလောက်ကျင်းတဲ့အခန်းလေးကိုမှလူ3-4ယောက်နေကြရတဲ့နေရာလေးတွေပါအဲ့တော့ဒါကတော့မဲဆောက်ရဲ့အခြေအနေပါအဲ့တော့မြောက်ဒီအခြေအနေပြောပြီးမဲဆောက်အခြေအနေပြောပြီးပြီးကော့ကရိတ်အခြေအနေလည်းကျွန်တော်ပြောပြီးပြီဗျာအဲ့နောက်တစ်ခုက PDF တွေရဲ့ဖွဲ့စည်းပုံအဲ့ဒီဒီဘက်ကကရင်ပြည်နယ်တလျှောက်ပေါ်တော့ဒီ PDF တွေနဲ့ဒီတိုင်းရင်းသားရှိရင်ဆွဲတိုင်းရင်းသားလက်နက်ကင်တွေရှိရင်ဆွဲတိုင်းရင်းသားလက်နက်ကင်တွေဆိုတာကKNU ရှိမယ်အဲ KNU ကတော့နိုင်ငံရေးဖွဲ့စည်းပေါ့ဗျာ KNL ရှိမယ် BGF နဲ့အသွင်ပြောင်းသွားတာက KLA ရှိမယ်ဗျာနောက်ပြီးတော့ DKBA ရှိမယ်စတဲ့ဟိုကရင်တပ်ဖွဲ့တွေရှိတယ်ကျွန်တော်တို့နွေဦးတော်လှန်ရေးမှာပေါ်ပေါက်လာတဲ့ PDF တွေရှိမယ်စတင်ဖွဲ့စည်းတုန်းကဆိုရင်အဲ့ဒီ PDF ဖွဲ့တွေအများကြီးပေါ့လေတင်နှန်းတက်ဖို့အတွက်เนาะနောက်ဆိုတဲဆောက်ဖို့ဒီတလက်ဘက်တွေကအဆုံကျွန်တော်တို့ဝယ်ပြီးတော့ဘန်ကောက်ကနေကျွန်တော်တို့ပို့ပေးရတယ်တဲဆောက်ပြီးရင်တောင်မှလို့လေအဲ့ဒီဟို2021ရဲ့အစောပိုင်းတော်လန်ကြီးအစောပိုင်းလောက်မှာဒီဘက်ကရန်ကုန်သားတွေဗမာတွေအညာသားတွေကရင်ပြည်နယ်ထဲကိုရောက်လာတော့ဒီကရင်ဒေသခံတွေကရောနော်ကရင်လူကြီးတွေကဒီမလွဲတာလို့လက်ခံထားပေမဲ့ကရင်တပ်ဖွဲ့ကအောက်ခြေရဲဘော်တွေကတိတ်မကြည်ဘူးလက်မခံဘူးကြုံရင်ကြုံတယ်လို့အန်တရေပေးတယ်ဒါကျွန်တော်အမှန်တိုင်းပြောတာမလိမ်နဲ့မညာတဲ့အမှန်တိုင်းပြောတာဒါအမှန်တရားပဲဒါစတင်ဖွဲ့စည်းတုန်းကအခြေအနေကိုပြောတာနော်မြို့တော်လည်းကြီးအစစတင်ဖွဲ့စည်းတုန်းကအခြေအနေကိုပြောတာကရင်လူကြီးတွေကတော့မလွဲတာမရှောင်တာလို့လက်ခံထားပေမဲ့လို့ဒီပြေးလာတဲ့လူတွေမလွဲမရှောင်တာလက်ခံထားပေမဲ့လို့ကရင်ဒေသခံတွေရဲ့ကရင်လက်နက်ကင်တွေရဲ့အောက်ခြေကရဲဘော်တွေကမကြည်ဘူးဗျကြုံရင်ကြုံတယ်လို့အန်တရေပေးတာလုံးဝစုဖွဲ့လို့မရဘူးလုံးဝကိုစုဖွဲ့လို့မရဘူးလက်နက်ကင်လို့လည်းမရဘူးကိုပစံနဲ့ကိုတနက်ကင်ရင်တော့ဒီကောင်လေးရန်ရှာတယ်လာသိမ့်တယ်အဲ့ဒီလောက်ထိခက်ခက်ခဲခဲနဲ့ရင်ဆိုင်ဖွဲ့စည်းခဲ့တဲ့ကျွန်တော်တို့မျိုးတော်လည်းကြီးက PDF တပ်ဖွဲ့တွေကအခုဆိုရင်လက်နက်ယူနီဖောင်းအပြည့်စုံနဲ့လွတ်လွတ်လပ်လပ်သွားလာလှုပ်ရှားလို့ရတဲ့အခြေအနေအထိကိုတိုးတက်လာပြီနောက်ဆုံးအခုကျွန်တော်သွားခဲ့တဲ့တပ်ဆိုရင်ကျွန်တော်ကိုထိုင်းနိုင်ငံနယ်စပ်တောင်ရင်မြစ်တစ်ဖက်ကမ်းတိလက်နက်ယူနီဖောင်းအပြည့်စုံနဲ့လိုက်ပို့ကြတယ်အဲ့ဒီမှာဘာတွေ့ခဲ့လဲဆိုတော့ကျွန်တော်အသွားရောအပြန်ရော BGF gate တကိတ်တွေ့ခဲ့တယ် DKBA gate 6 gate ကျွန်တော်တွေ့ခဲ့တယ်အဲ့ဒီ gate တွေကျွန်တော်ဖြတ်တန်းရတယ်ဒါပေမဲ့လို့ကျွန်တော်တို့ဒီ PDF ဝတ်စုံ PDF ဘတ်ဒစိန်နဲ့ကျွန်တော်တို့လက်နက်ခဲရင်အပြည့်စုံနဲ့ကားတွေသွားတော့သူတို့ကဒီ gate တကားတွေကိုအလွယ်တကူပဲဖွင့်ပေးတယ်ဒါဘာ gate လဲဆိုတော့ DKBA gate တွေကျွန်တော်အလွယ်တကူဖွင့်ပေးတယ်ပြောချင်တာကဒီတိုးတက်လာတဲ့မျိုးတော်လန်ရဲ့အခြေအနေကိုသူတို့ကိုယ်တိုင်ပူးပေါင်းလာပြီးလို့ပြောလို့ရတယ်ဒါပေမဲ့တရားရကန်တို့အပြည့်တော့မဟုတ်သေးဘူးဒါအခြေအနေအမှန်ပါအဲ့တော့ပြောချင်တာကဟိုစတင်ဖွဲ့စည်းတုန်းကအခြေအနေနဲ့စာရင်ဒီဘက်၃နှစ်အကြာမှာတော်တော်လေးပြောင်းလဲလာပြီတော်တော်လေးစုဖွဲ့မှုအားကောင်းလာပြီတော်တော်လေးခိုင်မာလာပြီတော်တော်လေးတိုးတက်လာပြီလို့ပြောလို့ရတယ်ဗျအဲ့ဒီမှာကျွန်တော်တို့ DKBA gate 9 gate နဲ့KLA gate တကိတ်ဖြတ်တဲ့အချိန်မှာသူတို့လွယ်လင်းတကူပဲလက်နက်ဂိတ်တကားတွေဖွင့်ပေးတယ်အဲ့တော့ကျွန်တော်တို့အားလုံးသိထားတာလေကျွန်တော်ကိုယ်တိုင်ဘန်ကောက်မှာနေတုန်းကလည်းအဲ့ဒီလိုပဲသိထားတာကရင်ပြည်နယ်ဘော့တမဟာ6တို့တမဟာ9တို့ပြောလိုက်ရင်အကုန်လုံးကတနင်္လာတည်းပဲနော်ဟိုတပ်ဖွဲ့တစ်ခုတည်းရဲ့ထိန်ချုပ်မှုအောက်မှာပဲရှိတယ်တခုခုဖြစ်လာရင် KNU ကဘာလို့မရှင်းလဲတခုခုဖြစ်လာရင် KNU ဘာလို့နေလဲတခုခုဖြစ်လာရင် KNU က
tu lu de tu mah thay mula bo, cina lu adi lu mi ke de mi pun isi de, tapi macam cina gua ni kau tu ke de harga bahalai sudo, dekat kenyang pi nama adi lu mahal ubi ya, cina lu cina lu alam ten dah min dah siang dia yang ni ya, cina lu di bian ke dong aku ingat, oh, jua zaru, jua luji lu, tung jua zaru, li jua zaru, miao zamen lu, eh, adi lu si de mau lah, kenyang pi ye ni thale adi lu ubi ya, di ke ga di kebiri gaya bosor berdupai na boh ya, di baga bosor berdupai na boh ya, so tu di dama tu amai dalih, adi pih de, ubi di di bahari nyari bama lama biang na, tu di dama tu amai dalih adi, nak degi doa de, di di daya yuazam ya boh ya, yuaruji boh, tuh mau muzam ya boh ya, di daya muzam ya berdu le. Adi muzam ini amai dah ni adi pihade. Malah mana nama dia muzam ini ah cajin kau ni macajin macam tu. Tapi tak kenyang pihade ya pergi bung biola no. Ado kenyang pihade lu biola ini, tama ngah lu biola ini, tama caw lu biola ini, tama kune lu biola ini. Agong lu ngah, apa yang di kuda ya awam sih ni dah mahu ubi. Jono lu di kana itu ada. Di kiri kiri u pihade tuan yang hubat jaro. Biji agi pihade tuan biang yo. Dan lantai lantai no. Jauh yang no diwa yakuan ni boleh ya, tung yuaza, li yuaza, ngai yuaza, eh aduh lumiu, tu yuama, tu tetama, tu amai dalih, ubi dewe, tu amai dalih anawe, aduh lumiu si de. Tapi kalau aku leci cini maru, aku orang ada pulang sahun yu lade, aku orang ada di tota lade nuri tolong yego, cai di pesi, di takkan, tapi nade nak kantar di, aku orang. กูจะอยากให้น้องเราดูป่าวเวลาจะบีบยาจนเราดูดีแล้วแต่เช้าเช้าแต่ตอนเช้ามาจนเราดีปีเดียดีแล้วเนี่ยพี่ส่งอยู่ดีกว่าพี่ส่งเนี่ยตัวเราดูเรียนดูดีกว่าพูดปีจาเลยบีบยาเนาะดูเรียนดูดีกว่าลาลุยาเลยบอกกูซาเตียงพูดจีดงาลุมิวดูดีกว่าหูยังพี่อยู่ด่าอันนี้พี่อยู่ด่าเราไม่ใช่ดอกอุบลเลยถ้าก็เราเช่นนี้มาบ้างแล้วที่มาตะคุดูจาลาลีพี่บีบยาออกมาดีเนี่ยโบโซซาลงพี่เดียพี่ตั้งนานเนี่ยพี่ตั้งบีดอลีจนเราอันนี้มาจงเ
ဘလို့လဲ KNTA ခေါ်မှာပေါ့ဘုန်နေသားမြရဲ့လက်အောက်မှာရှိပေမဲ့လို့လဲဘုန်နေသားမြစီစီလဲသူကအပြိဝါတစ္ဆာခန္ဓာမျိုးမဟုတ်ဘူးသူဟာသူတီးတန့်စုဖွဲ့ထားတယ်เนาะသူ့ယွာမှာသူတကြီးပဲသူလှုပ်ဆောင်မှုတာလင်းအမှန်ပဲအဲ့တော့ကရင်ပြည်နယ်မှာကြတော့ဒီကရင်ပြည်နယ်မှာစုဖွဲ့နေတဲ့ PDF တွေရဲ့အခြေအနေကဘယ်လိုလဲဆိုတော့ NUG လက်အောက်မှာဖြစ်ရင်ဖြစ်လာတဲ့ပြဿနာကို NUG ကတာဝန်ယူဖြေရှင်းရတယ်ဗောဗျာ NUG လက်အောက်မှာမဟုတ်ဘူးအဲ့လိုဘိုးစောစလုံတို့လိုမျိုးเนาะတခြား KNA တို့ KNTA တို့လက်အောက်မှာဖြစ်ခဲ့ရင်ဘယ်သူမှဝင်ရှင်းလို့မရဘူးသူတို့ဒေတာမှာသူတို့လှုပ်ဆောင်ချက်တာလည်းအမှန်ဖြစ်တယ်အဲ့တော့ကရင်ပြည်နယ်မှာ local pdf ဆိုတာမရှိဘူး NUG လက်အောက်က pdf နဲ့တိုင်းရင်းသားလက်အောက်ကတပ်ဖွဲ့ဆိုပြီးတော့ပဲရှိတယ်အဲ့တော့ဘိုးစောစလုံးကဘဒုလက်အောက်မှာမှမဟုတ်ဘူးသူ့နေရာမှာသူဟာသူမင်းမူနေတာသူ့ရဲ့လုံဆောင်ချက်တာလည်းအမှန်ဖြစ်တယ်အဲ့တော့ကျွန်တော်တို့ pdf ရဲဘော်တွေအနေနဲ့ကိုကတပ်ဖွဲ့တစ်ခုကိုယူချေရတော့မယ်တပ်ဖွဲ့တစ်ခုမှာတာဝန်ထမ်းဆောင်ရတော့မယ်ဆိုရင်ဟောအဆင့်ဆင့်အမိတ်ပေးမှုအမိတ်နာခံမှုခိုင်မာတဲ့အဖွဲ့စည်းတစ်ခုရဲ့အောက်မှာပဲတာဝန်ထမ်းဆောင်ကြပါအဲ့ဒီအဖွဲ့တဲကိုပဲဝင်ကြပါအဲ့အဲ့ဒါကိုပဲကျွန်တော်အထူးတလဲသတိပေးချင်တယ်ကျန်တာကတော့ကျွန်တော်တိတ်ဟိုအမုန်းစကားတွေတိတ်မပြောချင်ဘူးเนาะအဲ့တော့ PDF တွေကိုအထူးသတိပေးချင်တာကအဲ့ဒီကရင်ပြည်နယ်မှာလက်နက်ကင်ပဲတာဝန်ထမ်းဆောင်မယ်ဆိုရင်အဆင့်အဆင့်အမိတ်ပေးမှုအမိတ်နာခံမှုထိန်းချုပ်မှုခိုင်မာတဲ့ကောင်းမွန်တဲ့အဖွဲ့အစည်းလက်အောက်မှာပဲတာဝန်ထမ်းဆောင်ကြပါဘုဆိုကရင်ပြည်နယ်ရဲ့အနေထားကခုနကျွန်တော်ပြောပြပြီเนาะဟုတ်ဟိုဘရင်တွေလက်ထက်တုန်းကဆိုသိတယ်မို့လားရွာသားမင်းတို့နားရွာသားတို့ညို့သားမင်းတို့အဲ့တို့ရှိတယ်လေကရင်ပြည်နယ်ရဲ့အနေထားကလည်းအဲ့တို့ပဲဟောသူ့ဒေသမှာသူ့ရဲ့လှုပ်ဆောင်ချက်တာလည်းအမှန်ကျန်တဲ့လူဘယ်သူမှဝင်ပြောခွင့်မရှိဘူးအဲ့တို့ဖြစ်နေတယ်เนาะ
Aro alo, nale lawi, timare. Aro, tato no twake yare. Nayata, pizing aro, totoli, kamu mare, satin poesidong, satin poesidonga chini nesaye, a kuaro toli, kamu tuta lare lu, piolu, yabare. Aro, kayin bine ma luke bidias ram shi uno. Kuago nitai lumiau, aro. Asin. ไม่ไปหมู่ไม่น่าทําหมู่ใครมาก้าวหมู่เนี่ยอภัยซี้เอามาเว้ยหนีจ้าบาเนาะบดุแล้วเอามามาไม่ใช่เว้ยเนี่ยกูเนี่ยกูเมหมู่เนี่ยอภัยแล้วเอามามาหนีจ้าบาเนี่ยแล้วชื่อชื่อนี่ได้เยอะกว่าดีอ่ะแหละตะเกก้าวหมู่เนี่ยอภัยซี้นี่น่ะฉิ่บเสร็จพี่รอเปียงชื่อจ้าบาลูกเว้ยอะตะดิ้นสกาไปเปียสิเปียอารมณ์มาจิตุติมา